Miss Gorelam Yama 2018 Dwell Shamine Damai Gozapu Miss Yue Chere Piangwego Tang Jimu Majimba Pilo Kayama Shamine Damai Ma Lame Bang Sacha U When Yoshim Yang Tavare Tang Jimu Muro Kamama Fei Fila Sakonyani Nyani Changai Chenga Satin Jimaka Pipi Patamasu Dudiasu Miss Body Fit Kanago Lapa Musu Miss Precious Su Sara Rigole Yue Chekevare Esu Yashi Durega Patamasu Yashi Dudu Ureda Yangongo Deoshim Yangwe Yashima Pipare Shami Damai Ma Shide Sakatin စချောက်ရောက်လာပြိုင်နေတဲ့ကမှရှမ်းမီနယ်တောင်ပိုင်းအတွက်တူဦးပဲရွေးထုတ်မှာဖြစ်တယ်လို့ပွဲစီစဉ်ကျင်းပသူမဖွေးဖွေးကပြောပါရယ်ရှမ်းမီနယ်တောင်ပိုင်းကိုစားပြုမစ်ဂိုရန်လမ်မြန်မာ2018ကိုကာနမဲခနစ်အင်ဂျင်ဖူးကဖတ်စ်ဝင်းနာပထမဆုံးရရှိခဲ့ပြီးရန်ကုန်မှာတွားရောက်ရှင်ပြိုင်မှုရွေးချယ်ခံခဲ့ရပါရယ်ရှမ်းတောင်ကိုစားပြုမစ်ရွေးချယ်နိုင်မှုအတွက်နလားဂျိုတင်ကအွန်လိုင်းမ
ရဲ့ရည်ရွယ်ချက်မှာ body beauty brain ဖြစ်ပြီးကိုယ်လုံးကိုယ်ပေါက်အချိုးအစားမှန်ကန်ခြင်းအမျိုးသမီးတဦးရဲ့အလှပတရားနဲ့ပြည့်စုံခြင်းဉာဏ်ပညာထက်မြက်ခြင်းအဲလိုလှပချောမောစမ်းမကြံ့ခိုင်ပြီးဉာဏ်ရည်ဉာဏ်သွေးထက်မြက်တဲ့အမျိုးသမီးတွေမွေးထုတ်ပေးနိုင်ဖို့မြမအမျိုးသမီးတွေရဲ့ရည်သွေးကိုမြင့်တင်ပေးနိုင်ဖို့နဲ့နိုင်ငံတကာကလည်းသိရှိနိုင်ဖို့ရည်ရွယ်တာဖြစ်ပါတယ်။ရှမ်းပြည်နယ်မှာတောင်ပိုင်းမြောက်ပိုင်းနဲ့အရှေ့ပိုင်းဆိုပြီးသုံးပိုင်းခွဲခြားထားကမြောက်ပိုင်းမှာလာရှိုးမျိုးတောင်ပိုင်းမှာတောင်ကြီးမျိုးတို့မှာမင်းစုရွေးချယ်တဲ့ပြိုင်ပွဲတွေကျင်းပနေတာဖြစ်ပါတယ်။တောင်ကြီးမျိုးမှာကျင်းပခြင်းဟာဒုတိယအကြိမ်မြောက်ဖြစ်ပြီး2016ခုနှစ်ကတကြိမ်ကျင်းပပြုလုပ်ခဲ့ပါတယ်။မင်းစကိုရန်လန်မြမအနေနဲ့ပွဲတွေကျင်းပနေတာဟာ6နှစ်မြောက်ရှိခဲ့ပြီဖြစ်တယ်လို့သိရပါဗျာ။